အားလုံးပဲမင်္ဂလာပါအခုဗီဒီယိုလေးမှာပေါ့နော် AFS ဘယ်လိုလုပ်လို့လဲဆိုတော့လေ့လာကြည့်အောင်ပြီးရင် if ရဲ့ if ရဲ့ s ရဲ့အဲ့ဒါဘယ်လိုလုပ်သွားလဲဆိုတော့လေ့လာကြည့်အောင်ပေါ့နော် okay ဒီ program တစ်ခုရေးကြည့်ရအောင်အရင်ဆုံးပါရေးမလဲဆိုစုံရင်မရဲ့ခွဲကြည့်အောင်ပေါ့နော်ခဏတစ်ခုခုဆိုပါဆိုnumber 4ပဲဆိုပါဆို number 4ကိုနှစ်နဲ့စားလို့ပေါ့နော်အကျွင်းက0ဖြစ်နေတယ်ဆိုရင်ဒါစုံကဏ္ဍပေါ့တကယ်လို့ number 5ဖြစ်ခဲ့ဆိုပါလို့ number 5ကနှစ်နဲ့စားလို့အကျွင်း0မထွက်ဘူးအဲ့ဒါဆိုရင်5ကဏ္ဍကမာကဏ္ဍပေါ့နော် okay ရေးကြည့်လိုက်အောင်နော်identify ပေါ့နော် number စုံလားမလားခွဲပေါ့နော် okay number ကို num လို့ပဲရေးလိုက်ပါနော် input number parameter တစ်ခုကို if စရေးပြီပေါ့နော် if ရဲ့ structure ဒီတိုင်းပေါ့နော် if ရဲ့နောက်မှာခွင့်စားခွင့်ပေးရမယ်သူရဲ့ထဲမှာ condition ရေးမယ်ပေါ့နော် condition ဟာ number ကိုစားလိုက်လို့ပေါ့နှစ်နဲ့စားလို့နှစ်နဲ့စားလိုက်လို့ sorry နှစ်နဲ့စားလို့ကျွင်းက0နဲ့ညီခဲ့မယ်ဆိုရင် this is even number တကယ်လို့နှစ်နဲ့စားလို့အကျွင်းက0မညီခဲ့ဘူးပေါ့နော်မညီခဲ့ဘူးဆိုရင်တော့ဒါကမာကဏ္ဍပေါ့နော် this is odd number okay အဲ့ဆိုရင်ဒါမြင်မယ်လို့ယူဆပါမယ်နော်ဒါစမ်းကြည့်လိုက်အောင်မတက်ကိုခေါ်ကြည့်အောင်ပေါ့နော် identify number ဆိုပါစို့45ဆိုပါစို့ number ကဒီမှာဆိုရင်this is odd number ဒါကမာကဏ္ဍပါဆိုပြီးထွက်လာ okay 200ပေါ့ this is even number ပေါ့ဒါကတော့စုံကဏ္ဍပါပေါ့ okay နောက်ထပ် real scenario တခုကိုလေ့လာကြည့်အောင်ပေါ့နော်ဒီအတွက်ဒီ condition အတွက်ပေါ့နော် if ရဲ့ if ရဲ့ s ရဲ့အတွက်ပေါ့နော် okay ဒါဆိုအမြဲတမ်းကြုံတွေ့နေရတယ်ပေါ့မြင်နေရတဲ့ traffic ပေါ့နော် traffic မှာဆိုရင် color 3ခုရှိရပေါ့နော်အနီရောင်အဝါရောင်အစိမ်းရောင်ပေါ့တကယ်လို့ဆို traffic ရဲ့ color ကအနီရောင်ဖြစ်နေခဲ့ဆိုရင်ဒါလုံးဝ stop sign ပြနေပေါ့နော်အဝါရောင်ဖြစ်နေခဲ့ရင်ဒါ slow down ဆိုရယ်sign ပြနေပြီပေါ့နော်တကယ်လို့အစိမ်းရောင်ဆိုရင်တော့ဒါ AC သွားလို့ရတယ်ပေါ့နော်ဒါ9ဆိုပြီးသွားလို့ရတယ်အဲဆိုရေးကြည့်အောင်ပေါ့နော် okay နောက်ထပ် method တစ်ခုအနေနဲ့ရေးကြည့်မယ်look ပေါ့ထားပါတော့ look traffic color ကြည့်ခိုင်းမယ်ပေါ့ okay ဒီပေါ့ဆိုရင် string color တစ်ခုအနေနဲ့လက်ခံနိုင်မယ် if ဆိုပြီးတော့ color ကဒါဘာနဲ့ညီခဲ့မယ်ပေါ့နော်အနီရောင်နဲ့ညီခဲ့မယ်ဆိုရင်နီရောင်နဲ့ညီခဲ့မယ်ဆိုရင်ဆိုတာက color ကအနီရောင်ဖြစ်ခဲ့မယ်ဆိုရင် stop ရပ်ဖို့ပြောနေမယ် okay တကယ်လို့အနီရောင်မဟုတ်ခဲ့ဘူးအဝါရောင်ဖြစ်ခဲ့ဆိုပါဆိုအဲ့မှာဆိုရင် as if နဲ့ရေးရမယ် okay color ကဘာနဲ့ညီမလဲအဝါရောင်ဆိုပါဆိုအဝါရောင်နဲ့ဖြစ်ခဲ့မယ်ဆိုရင်ဒါက slow down ပြနေတယ်အနီရောင်လည်းမဟုတ်ဘူးအဝါရောင်လည်းမဟုတ်ဘူးဆိုရင်ဘာဖြစ်မလဲပေါ့ okay you can go သွားရည် sorry ရေလို typo မှားသွားတယ် okay စမ်းကြည့်မယ်ပေါ့နော်ဒီကောင် method ကိုခေါ်ကြည့်မယ် okay အရင်ဆုံးအနီရောင်ခါလာရင် plus လုပ်ကြည့်မယ်ပေါ့နော် okay ပြန်ပြီး restart လုပ်မယ် stop traffic color က traffic light ကပေါ့နော်အနီရောင်ဖြစ်နေရဆိုရင်ဒါတော့ stop ဖြစ်ခိုင်းတယ်တကယ်လို့အနီမဟုတ်ဘူးအဝါရောင်ဆိုပါစို့ပြန် restart မယ် slow down လောက slow down ပြခဏီးပေါ့နော်သူကအရင်ဆုံးဒီ condition တွေကိုစစ်တာပေါ့နော်ဒါအနီရောင်လားအနီရောင်မဟုတ်ဘူးဆိုရင်သူ့ရဲ့ code block တွေကိုလုံးမလုပ်တော့ဘူးနောက်ထပ် condition တစ်ခုကိုသူရောက်လာတယ်တကယ်လို့ color ကအဝါရောင်လား okay အဝါရောင်ဆိုရင်တော့သူ့ရဲ့ဒီ code block ကိုအလုံးလုပ်တယ်ပေါ့နော် okay အနီရောင်လည်းမဟုတ်ဘူးအဝါရောင်လည်းမဟုတ်ဘူးပေါ့အစိမ်းရောင်ပေါ့အစိမ်းရောင်ဆိုပါတော့ okay ပြန်ပြီး run ကြည့်မယ်ပေါ့နော် okay ဒီမှာဆို you can go ဆိုတော့သွားနိုင် okay ဆိုကြပါစို့ဒီ3ရောင်မို့ပဲねပေါ့နော်ဒါကြီးက black screen ကြီးပြနေပဲဆိုပါစို့ black screen ပြနေဆိုပါ
black black အမဲရောင်ပေါ့ဒီကုတ်ထဲမှာရေးထားတာကအနီရောင်လားဆိုအရင်ဆုံးစစ်ထားတာပါနော်အနီရောင်လည်းမဟုတ်ဘူးဆိုရင်အဝါရောင်လားစစ် sorry အဝါရောင်လားစစ်တယ်ပေါ့နော်အဝါရောင်မဟုတ်ဘူးဆိုရင်သူကအနီရောင်မဟုတ်ဘူးအဝါရောင်မဟုတ်ဘူးဆိုရင် you can go ဆိုတဲ့ statement တွေကိုရောက်လာပေါ့နော်အခုအချိန်ဒီမှာဒါဆိုရင် black ဆိုတဲ့နေထားဆိုရင်အနီလည်းမဟုတ်ဘူးအဝါလည်းမဟုတ်ဘူးအဲကျတော့ you can go ဆိုတဲ့နေထားကိုရောက်လာလိမ့်မယ်ဒီ statement တွေကိုရောက်လာလိမ့်မယ်ပေါ့နော် okay you can go ကိုကပေါ့နော်color ကိုလုံးဝspecific ခွဲခြင်းနေဆိုတော့ဒီမှာထပ်ပြီးတော့ condition တစ်ခုအနေနဲ့ရေးလို့ရပါတယ် if statement တွေအများကြီးတက်တော့ရေးလို့ရတယ် okay ရေးကြည့်မယ်ပေါ့နော် color.equal green ပေါ့နော်အစိမ်းအောင်ဖြစ်ခဲ့မယ်ဆိုရင် okay you can go တကယ်လို့ပေါ့နော်အစိမ်းရောင်ဒီ color 3ရောင်မဟုတ်ခဲ့ဘူးဘာရောင်မှမလုပ်ဘူးအခြားအားတွေဖြစ်နေမယ်ဆိုရင်အမေပါ it might be ပေါ့နော် electricity ကcut off ဖြစ်နေတာပေါ့ maintenance လုပ်နေတာတော့ပေါ့နော် okay ဆိုပါစို့ electricity cut off ပဲဆိုပါတော့okay မီးပြတ်နေပေါ့ဒါတော့ကိုယ့်ကိုအခြေအနေကြည့်ပြီးတော့ကူးပေါ့ okay ဒီအမှစမ်းကြည့်တာပေါ့နော် okay black ပဲဆိုပါစို့okay ဒီမှာဆိုရင် electricity cut off ပေါ့ဒါမီးပြတ်နေတယ်ပေါ့နော် okay ဒီဗီဒီယိုလေးကနားလည်မယ်လို့မျှော်လင့်ပါတယ်နောက်တစ်ဗီဒီယိုမှာဆုံးကြတာပေါ့နော်အဆုံးထိကြည့်ပြီးအတွက်ကျေးဇူးတင်ပါတယ် thank you